မင်္ဂလာပါခင်ဗျာဈေးရောက်နေတဲ့သူတိုင်းစိုင်းဖွန်ချတဲ့သူတိုင်းတနေ့လုံးလက်မလဲအောင်ရောင်းကောင်းကျင်ချတယ်မဟုတ်လားမြန်မာရိုးရာယူဆမှာရောစိတ်ပညာသဘောတရားမှာရောအင်မတန်အရေးကြီးလေဦးအိုးစနစ်အကြောင်းကိုမိတ်ဆွေဘလော့အထိသိထားပြီးပြီလေစိုင်းဆက်ဖွန်ချင်းပထမဆုံးရတဲ့ငွေကိုဘယ်လိုစီရင်မလဲပထမဆုံးလာတဲ့ဝယ်သူကိုဘယ်လိုဆက်ဆံမလဲဆိုတာကမိတ်ဆွေရဲ့တဏိတာလာလာဘကိုအဆုံးဖြတ်ပေးသွားတာပါဒါကြောင့်ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုမိတ်ဆွေတို့တေးချနားလည်သွားအောင်အပိုင်း၃ပိုင်းနဲ့စနစ်တကျခွဲခြားပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုမှာပါဝင်မဲ့အကြောင်းအရာတွေကတော့အပိုင်း၁ဦးအိုးရဲ့လျှို့ဝှက်စနစ်စွမ်းအင်သဘောတရားဦးအိုးဆိုတာဘာလဲပထမဆုံးရတဲ့ငွေကမိတ်ဆွေရဲ့စီးပွားရေးအပေါ်ဘလို့တက်ရောက်မှုရှိလဲဆိုတဲ့အခြေခံအနက်သာရတွေကိုပြောပြပေးသွားမှာပါ။အပိုင်း၂လက်တွေ့စီရင်နီးနဲ့အချက်အတဲကိုကြော်လွှားခြင်းဦးအိုးငွေရရင်ဘလို့လုပ်ရမလဲတကယ်လို့ဦးအိုးမကောင်းပဲဝယ်သူကဈေးစစ်တာမဝယ်ပဲပြန်ထွက်သွားတာမျိုးကြုံလာရင်ကန်စတာပြန်ပွင့်အောင်ဘလို့ပြင်မလဲဆိုတဲ့လက်တွေ့နီးလန်းတွေကိုမျှဝေပေးသွားမှာပါအပိုင်း၃ရေရှည်လာပွင့်စင်မဲ့ဓမ္မနဲ့စီးပွားပေါင်းဆက်ခြင်းဇက်တိုင်းပိုင်းမှာတော့မိတ်ဆွေရဲ့စီးပွားရေးတလုံးလာမဖြစ်ဖဲတိုးတက်အောင်ဦးအိုးငွေကိုမျိုးစစ်အဖြစ်ဘလို့ပြောင်းလဲမလဲဆိုတဲ့အစင်းမြင့်လျှို့ဝှက်ဆက်ကိုတင်ဆက်ပေးသွားမှာပါဖြစ်ပါတယ်။ကဲမိတ်ဆွေရဲ့စိုင်းတန်ကားကိုလာနတ်မင်းတွေခောက်လာပြီဆိုရင်တော့ကျွန်တော်တို့ရဲ့အပိုင်း၁အခုပဲအတူတူကြည့်လိုက်ကြရအောင်ဗျာအပိုင်း၁ဦးအိုးရဲ့လျှို့ဝှက်စစ်နဲ့စွမ်းအင်သဘောတရားကျွန်တော်တို့မြန်မာလူမျိုးတွေဟာအစကောင်းမှအနှုံးသေးကြဆိုတဲ့စကားကိုအယမ်းယုံကြည်ကြတယ်ဦးအိုးဆိုတာစိုင်စဖွင့်ခြင်းပထမဆုံးရတဲ့ငွေကိုဆိုလိုတာပါဒီငွေဟာအဲ့ဒီနေ့ကနေဒါရဲ့လာတငါးကိုဖွင့်ပေးလိုက်တဲ့တော့ချက်ပါတယ်ရှေးလူကြီးတွေပြောကြတာရှိပါတယ်ဦးအိုးငွေကိုရရင်ပေါ့တက်နတ်မထားပါနဲ့အဲ့ဒီငွေဟာမိတ်ဆွေရဲ့စိုင်တဲကိုတခြားငွေတွေကိုခေါ်လာမဲ့တန်လိုက်တစ်ခုမေလို့ဒါကြောင့်ဦးအိုးငွေကိုရပြီဆိုရင်မိတ်ဆွေဘယ်လိုစီးရင်မလဲစိတ်ပညာနဲ့စွမ်းအင်ပိုင်းဆိုင်ရာရှုထောင့်ဒါကိုစိတ်ပန်နီးနဲ့ကြည့်မယ်ဆိုလဲဒါဟာစိတ်ပိုင်းဆိုင်ရာ positive momentum တစ်ခုပါပထမဆုံးရောင်းတဲ့အပေါ်မှာမိတ်ဆွေပီတိဖြစ်သွားရင်မိတ်ဆွေရဲ့မျက်နာကပြုံးရွှင်သွားမယ်အဲ့ဒီအပြုံးနဲ့စွမ်းအင်ကနောက်ထပ်လာမဲ့ဝယ်သူတွေကိုဆွဲဆောင်သွားတာပါဦးဦးငွေကိုဘလို့စီးရင်မလဲနီးလန်းကောင်းတွေကဲအခုကျွန်တော်လက်တွေ့လှုပ်ဆောင်ရမယ့်အချက်လေးတွေကိုပြောပြမယ်ဒါတွေဟာရှေးထုံးလဲမပဲခစ်နဲ့လဲညီအောင်ပေါင်းဆက်ခါတာပါဦးအိုးငွေကိုဖျားเจ้าဆောင်မှာပူဇော်ခြင်းပထမဆုံးရတဲ့ငွေကိုချက်ချင်းအတော့မပြုတ်လိုက်ပါနဲ့ဦးအဲ့ဒီငွေကိုဖျားเจ้าဆောင်မှာခတ်တာတင်ထားပြီးဒီနေ့တနေ့လုံးအဆင်ပြေပြေရောင်းချရပါစေဝယ်သူတွေလည်းစိတ်ချမ်းသာပါစေဆိုတဲ့မေတ္တာဓာတ်လေးခံယူလိုက်ပါဒါဟာငွေကိုကိုးကွယ်တာမဟုတ်ပဲမိမိရဲ့လုပ်ငန်းအပေါ်မှာယိုသေးမှုထားတာပါကုန်ပစ္စည်းတွေကိုရိုက်ပေးခြင်းဈေးဆယ်တော်များများလှုပ်လေရှိတဲ့ချစ်လာကောင်းတဲ့ဒလေးတစ်ခုပါဦးအိုးလေးနဲ့မိမိရဲ့ရောင်းကုန်တွေကိုလိုက်ရိုက်ပြီးရောင်းကောင်းပါစေကုန်ပါစေအမျက်များပါစေလို့ဆိုတာဟာမိတ်ဆွေရဲ့စေတနာကိုပစ္စည်းတွေထဲထည့်ပြီးလိုက်တာပါပဲအကျွေးအမ်းရာယာမှာတတိထားခြင်းဦးအိုးဖောက်တဲ့ဝဲသူကိုအကျွေးအမ်းရတော့မယ်ဆိုရင်မျက်နာမပြတ်ပါနဲ့အစောကြီးရှိသေးတယ်အကျွေးမရှိဘူးဆိုတဲ့စကားမျိုးဟာလာကိုပိတ်ပင်လိုက်တာနဲ့တူပါပဲအဲ့ဒီအစားဦးအိုးလေးမို့အစင်ပြေအောင်လုပ်ပေးပါမယ်ဆိုတဲ့စိတ်ချိုးချိုးစကားကမိတ်ဆွေကိုတနေ့လုံးစိတ်ချမ်းသာမှုပေးလိမ့်မှာပဲဝယ်သူနဲ့ရောင်းသူဂျာကမေတ္တာတက်ဦးအိုစနစ်မှာအရေးကြီးဆုံးကကျေးဇူးတင်ခြင်းပါပထမဆုံးဝယ်သူကိုစိတ်ထဲမှာလှိုက်လိုက်လွဲကျေးဇူးတင်လိုက်ပါမိတ်ဆွေရဲ့ဆိုင်းကိုလာပွင့်အောင်လုပ်ပေးတဲ့သူအဖြစ်သတ်မှတ်လိုက်ပါအဲ့ဒီလိုသတ်မှတ်လိုက်တဲ့အခါမိတ်ဆွေကနေထွက်လာတဲ့ vibe ကအရန်ကိုကောင်းမွန်သွားပါပြီဟုတ်ကဲ့ခင်ဗျာအပိုင်းတစ်ချက်မှာဦးအိုးရဲ့အခြေခံအယူအဆနဲ့စိတ်နေစိတ်ထားကိုတင်ဆက်ခဲ့ပြီဆိုတော့အခုအပိုင်းနှစ်မှာတော့ပုံမနက်နေတဲ့လက်တွေလက်ဆောင်ပုံတွေအချက်အတဲကိုအခွင့်လန်းပြောင်းလဲနည်းတွေနဲ့ရေရှည်လာတက်စေမဲ့လူဝက်ဆက်တွေကိုခန်းစားချက်အပြည့်နဲ့ဇလက်တင်းဆက်ပေးပါမယ်အပိုင်းနှစ်ကိုမစားခင်တခုလောက်မေးချင်ပါရဲ့မိတ်ဆွေရဲ့ဒီနေ့ဦးအိုးကိုလှပရလား comment မှာပြောပြခဲ့ပါအောင်အပိုင်းနှစ်လက်တွေ့စီရင်နေနဲ့အချက်အသေးကိုကြော်လွှားခြင်းကျွန်တော်တို့ဦးအိုးရဲ့အရေးပါပုံကိုပြောခဲ့ကြတယ်နော်ဒါပေမဲ့လက်တွေဘွားကမိတ်ဆွေတို့ကျွန်တော်တို့မျော်လင့်သလိုအမြဲတမ်းပန်းခင်းမနေဘူးမဟုတ်လား
တချို့မနဲ့ခင်းတွေမှာဆိုင်ဆဖွင့်ချဲပထမဆုံးဝင်လာတဲ့သူကဈေးလဲမဝဲဘူးလာပြီးတော့လည်းအနောက်ရှက်ဖေးသွားတယ်ဒါမှမဟုတ်အငင်းပွားစရာတွေဖြစ်ခဲ့တယ်ဆိုရင်တော့အဲ့ဒီလိုအချိန်မျိုးမှာမိတ်ဆွေရဲ့တနေ့လုံးစားကန်ကြတာကိုဘလို့ပြန်လဲမလဲစိတ်ပြက်ဒီထိုင်နေမလားမဟုတ်ပါဘူးဒီနေ့မှာကျွန်တော်တို့အဲ့ဒီဦးအိုးညံ့တာကိုလက်ပွင့်ခြင်းအဖြစ်ပြောင်းလဲပြမယ်နီလန်းတွေကိုပြောပြပါမယ်ဦးအိုးမကောင်းခဲ့ရင်ဘလို့ကုစားမလဲလူကြီးတွေပြောလို့ရှိတာတခုရှိပါတယ်အစမကောင်းရင်အလေမှာပြင်းနဲ့အကယ်၍ပထမဆုံးလူကဝယ်မသွားဘူးဒါမှမဟုတ်စိတ်အနှောင်ရှက်ဖြစ်စေတယ်ဆိုရင်မိတ်ဆွေအဲ့ဒီလူကိုစိတ်ထဲကနေအမြန်ဆုံးခွက်လွတ်လိုက်ပါသူကမိတ်ဆွေရဲ့တီးခံခြင်းပါရမီကိုလာဆန်းတက်တာလို့တတ်မှတ်လိုက်ပါလက်တွေ့ကူထုံးရေစင်ဖြန်းခြင်းဆိုတဲ့နီလန့်ပါရှေးစေးတဲ့ကြီးတွေလှုပ်လေရှိတာကတော့ဥအိုးမကောင်းတဲ့အခါစိုက်ရှိကိုရေစင်လေးအနှဲငယ်ဖြန်းပြီးမကောင်းတာတွေပါသွားပါစေကောင်းတာတွေရောက်လာပါစေလို့မေတ္တာပို့လိုက်တာပါဒါဟာအညီအကျေးတွေကိုဆေးကြောသလိုပဲမိတ်ဆွေရဲ့စိတ်ထဲကအညီအကျေးတွေကိုပါဆေးပစ်လိုက်တာပါဥအိုးငွေကိုပုံမစွမ်းဟားကြည့်အောင်လုပ်မယ်နီလန့်ခမည်းဥအိုးငွေရပြီဆိုပါစို့အဲ့ဒီငွေကိုမိတ်ဆွေရဲ့ပိတ်ဆန်းအထဲသို့မဟုတ်ငွေသိန်းတက်တာထဲမှာထည့်တဲ့အခါဒီတိုင်းမထည့်ပါနဲ့ငွေကိုတန်ဖိုးထားပါငွေဆက်ကူကိုတေးသေးချာချာခောက်ပါကြေမွေ့ညူညင်းစန့်လိုက်ပါစကားပြောပါမင်းကငါးစီကိုပထမဆုံးရောက်လာရဲ့လက်နက်မင်းကြည့်ပဲဆိုပြီးစိတ်ထဲကထစ်ထစ်တိုးတိုးထစ်ထစ်ပြောကြည့်ပါတန်လိုက်ဓာရက်ဖန်တီးပါဥအိုးငွေကိုငွေသိန်းတက်တာရဲ့တီးတက်နေရာလေးမှာထားပါအဲ့ဒီငွေကတခြားငွေတွေကိုစွဲငိုင်နဲ့တန်လိုက်တစ်ခုလိုခံစားကြည့်ပါရောင်းမှဥအိုးမဟုတ်ပါဘူးဆိုတဲ့အတွေ့အထိဒီအချက်ကအရန်အရေးကြီးပါတယ်လူတော်များများကငွေရမှဥအိုးလို့ထင်တာတကယ်တော့မနဲ့ခင်းမှာမိတ်ဆွေကိုပထမဆုံးပြုံးပြတဲ့သူပထမဆုံးနှုတ်ဆက်တဲ့သူဟာလေမိတ်ဆွေရဲ့ဥအိုးပါပဲမိတ်ဆွေဆိုင်ရှိကိုခွေးလေးတစ်ကောင်ရောက်လာလို့မိတ်ဆွေကမုံကျွေးလိုက်တယ်ဆိုရင်အဲ့ဒီခွေးလေးကမိတ်ဆွေရဲ့ဥအိုးပါပဲမေတ္တာကိုဥဥဖြဖြပေးကန့်လိုက်တာဟာငွေထက်ကြီးမားတဲ့ကံကိုဖန်တီးလိုက်တာပါရေရှည်စည်းဝါးတက်စေမဲ့ဥအိုးချင်းရွက်အခုကျွန်တော်ပြောပြမှာကတော့ဒီနေ့တင်မဟုတ်ပဲနောင်နှစ်ပေါင်းများစွာအထိမိတ်ဆွေကိုချမ်းသာစေမဲ့နီလန်းပါလိမ်မြပြီးဥအိုးမယူပါနဲ့ဥအိုးရခြင်းစောနဲ့ဝယ်သူကိုလိမ်မြပြောဆိုပြီးရောင်းလိုက်ရင်အဲ့ဒီငွေကပူတဲ့ငွေဖြစ်သွားပါလိမ့်မယ်ဒီနေ့လုံးရောင်းကောင်းရင်တောင်ညနေမှာပြန်ထွက်သွားတတ်ပါတယ်စေတနာကိုဥစားပေးပါဥအိုးဖောက်တဲ့ဝယ်သူကိုပစ္စည်းပိုလေးနဲ့ထည့်ပေးတာမျိုးဒါမှမဟုတ်ဥအိုးမို့လို့လက်ဆောင်ပေးတယ်ဆိုတဲ့စကားလေးကမိတ်ဆွေရဲ့စိုင်ကုံတဲ့င်းကိုပြန်နိုင်စေမှာပါသိန်းစီတကောင်ဥအိုးငွေကိုအဲ့ဒီနေ့မှတင်ပြန်ထုံးပစ်တာထက်ညနေဆိုင်ပိတ်မှာဖျားเจ้าဆောင်မှာကတ်လူတာမျိုးဒါမှမဟုတ်စုဘူးတဲ့ထည့်တာမျိုးကလက်ကိုမြဲစေပါတယ်မိတ်ဆွေကျွန်တော်တို့အပိုင်း1နဲ့အပိုင်း2မှာဥအိုးငွေကိုဘလို့စီရင်ရမလဲစိတ်ဓာတ်ကိုဘလို့ပြင်ရမလဲဆိုတာတွေကိုလေ့လာခဲ့ကြပြီနော်အပိုင်း3ရေရှည်လက်ပွင့်စေမယ်ဓမ္မနဲ့စီးပွားပေါင်းဆက်ခြင်းအခုဆက်လက်ပြီးတော့မိတ်ဆွေရဲ့စီးပွားရေးကိုတသက်လုံးဥဝကောင်းစေမယ်လက်မပလက်စေမယ်အမြင့်ဆုံးသောလျှို့ဝှက်ချက်ကိုကျွန်တော်မျှဝေပေးခြင်းပါတယ်တကယ်တော့စီးပွားတက်တယ်ဆိုတာနီးစနစ်တင်မကဘူးမိတ်ဆွေရဲ့နှလုံးသားအိမ်တွေကစေရနာနဲ့လဲအများကြီးသက်ဆိုင်နေလို့ပါပဲဥဥငွေကိုမျိုးစေ့အဖြစ်ပြောင်းလဲခြင်းမိတ်ဆွေပထမဆုံးရတဲ့ဥဥငွေကိုပတ်စံအိတ်ထဲမှာတင်တင်ထားရုံနဲ့မပြီးသေးပါဘူးရှေးတင်ညာရှိတထေးကြီးတွေလှုပ်လေရှိတဲ့လူတွေချက်တစ်ခုကတော့မျိုးစေ့ချခြင်းပါတနေ့တာကုံဆုံးလို့စိုက်ပိတ်တဲ့အခါအဲ့ဒီဥဥငွေတွေကအစိတ်အပိုင်တစ်ခုကိုဥပမာတထွန်တန်ရရဲ့နေရာချက်လောက်ကိုတီးတန့်ဘူးလီတစ်ခုတည်းစုထားပါဒါဟာတာမန်စုဘူးမဟုတ်ဘူးနော်ဒါဟာအလူဒါနမျိုးစေ့ကူပါအဲ့ဒီငွေတွေပြိလာတဲ့အခါလူအပ်နေတဲ့သူတွေကိုလူတန်းလိုက်ပါမိတ်ဆွေရဲ့ဥအိုးငွေကနေအလူငွေအဖြစ်ပြောင်းလဲသွားတဲ့အခါအဲ့ဒီစေတနာဟာမိတ်ဆွေစီကိုဆယ်စအစတရလာဗလာဘတွေအဖြစ်ပြန်လဲစီးစင်းလာပါလိမ့်မယ်ဒါဟာစัจ java ဝကြရဲ့ဘေးကန်းခြင်းနည်းမှာပဲဖြစ်ပါလေဝယ်သူကိုလက်နတ်မင်းလို့မြင်တတ်ပါစေကျွန်တော်တို့ဈေးရောက်တဲ့အခါဝယ်သူကိုပတ်စံလို့မမြင်ပါနဲ့ဝယ်သူဆိုတာမိတ်ဆွေရဲ့အိမ်ကိုမိတ်ဆွေရဲ့ဆိုင်ကိုလက်လာပလာတဲ့ယူဆောင်လာပေးတဲ့နတ်အောင်နတ်မြတ်တပါလို့မြင်ကြည့်လိုက်ပါအထူးသဖြင့်ဥအိုးဖောက်ပေးတဲ့ဝယ်သူဟာမိတ်ဆွေရဲ့အဲ့ဒီနေ့အတွက်ကံကြမ္မာအဖွင့်အရှိန်ပါပဲသူ့အပွားမှာမိတ်ဆွေထားရှိတဲ့စေတနာဟာမိတ်ဆွေရဲ့တနေ့တာလုံးကိုဆုံးဖြတ်လာပါသူကမိတ်ဆွေကိုကျေးဇူးပြုလာလားမိတ်ဆွေကသူ့ကိုကျေးဇူးပြုလာလားတကယ်တော့နှစ်ဦးညဖာအပြန်လန့်ကျေးဇူးပြုခြင်းပါဒီအတိရှိတဲ့ဆိုင်ဟာဘယ်တော့မှမစင်ရဲပါဘူးအချက်အတဲကာလမှာ
ဦးအိုးကိုဘလို့ယုံကြည်မလဲတချို့ကမေးကြတယ်ဆရာအခုခေတ်ကကုံစည်းနှုံးတွေတက်လူတွေကချွေတာနေတော့ဦးအိုးတောင်မရတဲ့ညတွေရှိတယ်တဲ့မိတ်ဆွေစီမှာရောင်းကုန်ပစ္စည်းတွေရှိနေတဲ့၍မိတ်ဆွေမှာကျမ်းမာတဲ့ခန္ဓာကိုယ်ရှိနေတဲ့၍မိတ်ဆွေဟာစင်ရဲသားမဟုတ်ပါဘူးဦးအိုးငွေမဝင်သေးရင်တောင်ဦးအိုးစေတနာကိုအရင်ထုတ်သုံးပါဆိုင်ရှိဖြတ်သွားတဲ့သူကိုပြုံးပါဖုံးတက်နေတဲ့ကုန်ပစ္စည်းလေးတွေကိုမေတ္တာနဲ့တုတ်တင်ပါလက်ဟာဖန်တီးယူလို့ရပါတယ်မိတ်ဆွေကစွမ်းအင်အပြည့်နဲ့ပင်စနေရင်လက်နပ်မင်းဟာမိတ်ဆွေစီကိုမလာဘဲမနေနိုင်တော့ပါဘူးဦးအိုးစနစ်ရဲ့အနှစ်ချုပ်ဒီဗီဒီယိုလေးကိုအဆုံးမတက်ခင်မှာကျွန်တော်ပြန်နှွှေးပေးခြင်းပါတယ်တတိဆိုင်ဖွင့်ချိန်မှာစိတ်ကိုကြည်လင်အောင်ထားပါမေတ္တာပထမဆုံးဝယ်သူကိုစိတ်ရင်းနဲ့ကျေးဇူးတင်ပါစီရင်ခြင်းဦးအိုးငွေကိုရိုသေစွာသိမ့်စီပြီးလက်ပိတ်မဲ့စကလုံးတွေကိုရှောင်ခြင်းပါစွန့်ကြဲခြင်းဦးအိုးငွေရဲ့အစိတ်အပိုင်းကိုပြန်လည်မျှဝေပါမိတ်ဆွေဦးအိုးဆိုတာမိတ်ဆွေရဲ့လက်ထဲမှာရတဲ့ငွေစက္ကူတင်မဟုတ်ပါဘူးအဲ့ဒါဟာမိတ်ဆွေရဲ့ယုံကြည်ချက်နဲ့စေတနာပေါင်းစပ်ထားတဲ့စွမ်းအင်တစ်ခုပါမနက်ဖြန်မိတ်ဆွေဆိုင်တကားကိုဖွင့်တဲ့အခါလေပြေလေးကိုအားရပါတာရှူသွင်းလိုက်ပါမိတ်ဆွေရဲ့ဝယ်သူတွေကိုချစ်တဲ့စိတ်နဲ့စောင့်ကြည့်ပါပထမဆုံးရတဲ့ငွေစက္ကူလေးကိုရိုးရိုးသေးသေးကိုက်တွဲပါမိတ်ဆွေရဲ့စီးပွားရေးဟာအော်စရာကောင်းလောက်အောင်ပြောင်းလဲလာတာကိုမိတ်ဆွေကိုယ်တိုင်မြင်တွေ့ရပါလိမ့်မယ်မိတ်ဆွေရဲ့လုပ်ငန်းခွင်ဟာဒီနေ့ကစပြီးအရင်ကနဲ့မတူပဲထူးခြားစွာရောင်းကောင်းပါစေလက်ထဲမှာလည်းငွေတွေမြဲပါစေမိသားစုလည်းစိတ်ချမ်းသာကိုကျန်းမာပါစေမှတ်ထားပါမိတ်ဆွေဟာကံကောင်းခြင်းတွေကိုဆွဲအောင်နိုင်တဲ့တန်းလိုက်ပါမိတ်ဆွေရဲ့ဥအိုးဟာမိတ်ဆွေရဲ့နှလုံးထဲမှာပဲရှိပါတယ်ဒီနေ့ကစပြီးအောင်မင်းတဲ့စီးပွားရေးသမားတိလောက်ဖြစ်ရှစ်ဆက်လိုက်တော့ပါဗျာအားလုံးကိုကျေးဇူးတင်ပါတယ်